ဝင်ရရဲ့မွေးနေ့လေးမှာနှစ်ယောက်အတူရှိနေခဲ့တာကြောင့်ပြည်သက်တွေကိုသူလောသူလောဖြစ်စေခဲ့တဲ့ဟိဝင်ရနဲ့ဆိုင်ရဒီမိုးမြင့်မင်္ဂလာပါပရိသတ်ကြီးရေဒီကနေ့မေလ12ရက်နေ့ကတော့နမကျော်တရုတ်ဆောင်ဟိဝင်ရရဲ့အသက်35နှစ်ပြည့်မွေးနေ့လေးပဲဖြစ်ပါတယ်တရုတ်ဆောင်ဟိဝင်ရဟာမြန်မာရုပ်ရှင်လောကမှာအောင်မြင်ကြကြတဲ့တရုတ်ဆောင်နမရမင်းသားတစ်လက်ဖြစ်ပါတယ်ဟိဝင်ရကို1989ခုနှစ်မေလ12ရက်နေ့မှာဖခင်ဖြစ်သူဦးဝင်းကိုနဲ့မိခင်ဖြစ်သူဒေါ်ဆန်းဆန်းဝင်းတို့မှာရန်ကုန်မြို့မှာမွေးဖွားခဲ့တာပဲဖြစ်ပါတယ် Happy birthday to youHappy birthday, Heya! ဟိဝင်ရရဲ့နာမည်အရင်ကတော့မောင်သူရကိုဖြစ်ပါတယ်။တရုတ်ဆောင်ဟိဝင်ရဟာကိုပိုင်ကုမ္ပဏီနဲ့ရုပ်ရှင်ဇာတ်ကားရိုက်ဖို့အတွက်စီစဉ်နေစဉ်အတွင်းမှာပဲတခြားသောကုမ္ပဏီတခုကနေဗီဒီယိုရိုက်ဖို့လာရောက်ကမ်းလှမ်းရှာကနေဗီဒီယိုဇာတ်ကားများစတင်ရိုက်ကူးခဲ့ပြီးအနုပညာလောကရဲ့ကိုခြေချနိုင်ခဲ့တာလည်းဖြစ်ပါတယ်။ရှုပ်ချောသဘောကောင်းပြီးတရုတ်ဆောင်ပိုင်းမှာလည်းအပြစ်ပြောဆရာမရှိတဲ့ဟိဝင်ရဟာယနေ့ချိန်ထိလည်းပြည်သက်တွေရဲ့အားပေးမှုကိုခိုင်မာရရှိနေဆဲဖြစ်ပါတယ်။တရုတ်ဆောင်ဟိဝင်ရကသူ့ရဲ့အသက်35နှစ်ပြည့်မွေးနေ့လေးမှာပရာဟိတလုပ်တွေကိုဥဆောင်လုပ်ကိုင်းပေးနေတဲ့ဇပ်ပိုတရုတ်ဆောင်မအေးသီတာနဲ့ဆက်သွယ်ပြီးရန်ကုန်တိုင်းတကုံစိတ်ကမ်းမြို့နယ်ကန္နာလန်းမှာလူ900ဆအတွက်ထမင်းနဲ့ဟင်းများသွားရောက်လှူဒန်းခဲ့တာလည်းဖြစ်ပါတယ်။တရုတ်ဆောင်ဟိဝင်ရန်ကအလူလုပ်ပြီးမွေးနေ့ကိုဖြတ်တန်းပြစ်တာများပါတယ်။အခုအလူလေးကိုတော့မအေးသီးတာနဲ့ဆက်သွယ်ပြီးလှုပ်ဖြစ်ခဲ့တာပါ။ချက်သားဟင်း၊ပဲဟင်း၊နမ်းများရီကျော်၊တို့စရာ၊ကျဲဥကျော်ထမင်းတို့နဲ့ကုသိုလ်လှုပ်ဖြစ်တာပါဆိုပြီးပီတိဖြစ်ရတဲ့အကြောင်းလေးကိုမျှဝေလာခဲ့တာလည်းဖြစ်ပါတယ်။တရုတ်ဆောင်ဟိဝင်ရန်ကလူမြင်ကွင်းမှာတော့မွေးနေ့ကိုအလူလေးလှုပ်ရင်းဖြတ်တန်းပြစ်နေတယ်လို့ဖြေလာခဲ့ပေမဲ့လူမှုကွန်ရက်စာမျက်နှာပေါ်မှာတရုတ်ဆောင်ဆိုင်ရီမိုးမြင့်နဲ့မွေးနေ့ပွဲကိုနှစ်ယောက်တည်းကျင်းပနေတဲ့ဓာတ်ပုံတွေကပြန့်နှံ့လာခဲ့တာလည်းဖြစ်ပါတယ်။တရုတ်ဆောင်ဟိဝင်ရန်ကတော့အသက်35နှစ်အရွယ်ရောက်နေပြီးလူပြိုကြီးစင်းဝင်နေပြီဖြစ်ပေမဲ့ယနေ့ချိန်ထိချစ်သူမရှိသေးဘူးလို့ချပြထားတာလည်းဖြစ်ပါတယ်။ပြည်သက်တွေကတော့ဟိဝင်ရန်ရဲ့ဆိုပြတဲ့စဉ်ကိုချစ်သူတွေအဖြစ်မြင်တွေ့ခြင်းနေကြတာဖြစ်ပြီးသဘောတူတယ်ဆိုတဲ့အကြောင်းကိုလည်းဖော်ပြခဲ့ကြတာဖြစ်ပါတယ်။ဒါပေမဲ့ဟိဝင်ရန်ကပွဲတစ်ခုမှာသူ့ရဲ့ချစ်သူကအင်ကာနန်နဲ့စတဲ့မင်းသမီးလေးပါဆိုပြီးဖြေကြခဲ့တာကြောင့်ဆိုပြတဲ့စဉ်ပဲဖြစ်လိမ့်မယ်လို့အားလုံးကထင်ခဲ့ကြပါတယ်။ဒါပေမဲ့ဒီနေ့မှာဆန်ရီမိုးမြင့်တဲ့ဓာတ်ပုံတွေထွက်ပေါ်လာခဲ့တာကြောင့်ဟိဝင်ရန်ရဲ့အင်ကာနန်ချစ်သူလေးကဆန်ရီမိုးမြင့်များလားဆိုပြီးပြည်သက်တွေအတွက်ဗဟေလိဖြစ်လာခဲ့ပါတယ်။ဟိဝင်ရန်ကတော့သူ့ရဲ့ခြေရင်းနဲ့ပတ်သက်ပြီးတစုံတရာချပြလာခြင်းမရှိသလိုဆိုင်ရီမိုးမြင့်တဲ့ဓာတ်ပုံတွေအပေါ်မှာလည်းဘာမှဖြည့်ရှင်းလာခြင်းမရှိသေးတာတွေ့ရပါတယ်။ပရိသတ်ကြီးအနေနဲ့ကဟိဝင်ရန်ကိုအင်္ဂါနေ့နံသမီးလေးတွေဖြစ်တဲ့ဆိုပြည့်သစင်ဆိုင်ရီမိုးမြင့်တို့နှစ်ယောက်ထဲမှာဘသူနဲ့ပို့ပြီးသဘောတူလဲဆိုတာဖြေချပေးခဲ့ပါအောင်နော်။အမှုပညာရှင်ဖြစ်ပါစေ။အကယ်ဒမီလေးရပါစေတားလေးကြီး။နော်ဒီပါအောင်လို့ကြည့်ပြီးတော့တားလေးဖြစ်ပါစေ။အဲ့တော့တေးဥဆောင်ဟိဝင်ရရဲ့မွေးနေ့လူပါရှင်မွေးနေ့လူပါเนาะအဲ့တော့တားငယ်ရဲ့မွေးနေ့လူအတွဲကိုအာလူအယောက်900စာပါရှင်လူအယောက်900စာပါအေးကလေးလေးတွေလားကလေးလေးဒီဘက်လားအေးရေကဲမောက်လို့ကလေးလေးဒီဘက်လားเนาะမဆူနဲ့မဆူနဲ့အာ200ရာလေးအလုံးပဲရီးမယ်ရီးမယ်ရေကဲမောက်ကလေးပဲလားမယ်ကလေးပဲလားမယ်ဒီရဒီရအားလုံးခလေးလေးလားခလေးလေးတတမိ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 ရဲ့ကဲလို့တရားတစ်ခုမဒီမဒီမပဲလိုက်ဒီမဒီမနှစ်ခုမလို့ရရနော်ရမပဲ3ခု4ခုရဟုတ်ပါတယ်ရှင်ဒီသားတစ်ခုဆိုလို့ဒီသားလေးဘယ်နှခွက်4ခုရှိပါပြီခလေးခလေးဟဲ့ခလေးဟဲ့ခလေးခလေးရဲ့4ခုတူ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 အာ၄ခု၅ခု၆ခု9ခု10ခု9ခု10ခု11ခု12ခု13ခု14ခု15ခု16ခုယူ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 16ခုကြားစီကြားစီ18ခု18ခု19ခု2027 22စီကန်းနဲ့ချလောက်တော့ဟေး23 24 25 26 26 26တန်းစီလိုက်တန်းစီလိုက်တန်းစီလိုက်ဒီတော့အဲ့လို26အဲ့ရရတယ်ရတယ်တော့30ပြည့်ရလိုက်26 29
都在这呢，龙啊没喂了，龙啊没喂了，你那时间没学不完，都在这来着，前来着过，都在这话，前来着没喂那着，没背，阿婆不来，阿婆不来，当阿婆爸妈都在呢，没背那着，哎呀，时间没写，做呗，俺谁的那些路喂呢？跟丽丽呗，喂呗没对吧？时间嘛没写啊，哎呀，时间没写，就看啥没，哎呀呗。 当哎，当哎呀，问你这个吧，一个没问不了，咋讲啊？问你来啥？弟弟，这这不嘛嘞？把这个来不来吧啦？这看嘞，把这个来不来吧啦？到一个。这是个，这是个，不要话嘞。嘿嘿嘿，那看。我问你这个吧，这个，不干了，不干吧？这个，不罗吧，不罗吧，这个。你问那个，问那个。 金杯妹妹，好点么啦？哎哎，这里查，看嘞，这里查着，看嘞，这里查。哎呀，爸嘞，哎呀，为啥你家啦？对不？那时间没修嘞，哎，今年多挣点啦嘞。哎呀，俺爹也没追，把这里为啥啦？多多别来，东西的。别来，多别来，东西你。 多少东西你需要呗？多，现在都没事了哇！龙啊，时间这么要啊！哎哎，我讲，哎路，哎路，你们让他他别，我都别别来着，都别别来着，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 别来着
ပြေးလိုက်တော့လေဒီတိုင်းပဲပြလိုက်ငယ်လေးဒီတိုင်းပဲပြဒီတိုင်းပဲပြလာဒီတိုင်းပဲပြလာဒီတိုင်းပဲပြတွေ့လားဒီတိုင်းပဲပြလာလို့တော့တော့ပဲဖမေတော့မြန်ဟုတ်ဒီတိုင်းပဲပြတော့တူကားလည်းထည့်ခိုင်းရလာမယ်ပြီးပြီလေဒီတိုင်းပြလိုက်မယ်လို့ဒီတိုင်းပဲတူကားထည့်လိုက်မယ်လို့ကြော်ကြကုန်လို့ဟုတ်တယ်ဟုတ်တယ်ကျော်လေကျော်လေဒီနေ့ဒီနေ့ကတော့ဒီနေ့ကအရသူတင်ပြရတော့ဒီနေ့2024မှာတားနေပေါ့အမေကိုခေါ်နေရုပ်ရှင်သူဆောင်းတားနေပေါ့ဒီနေ့ကဒီရောက်ခဏရောက်တော့ခဏရောက်တော့ဒီနေ့ကတော့တရက်တစ်သိန်းပေါ့တတိယတို့ရှိရတယ်ချက်ဥတော်ရတော့တားနေတဲ့ဒီနေ့ဘယ်နည်းလားบานะมาเนี่ยคุณพี่วินิตาคงแง่โอปะไปบ่าวเนี่ยแกปะบ่าได้แฮปปี้เบิร์ธเดย์บ่าวคงแง่